မင်းကလေးတယောက်ဟာအိမ်တစ်တလုံးကိုပြောင်းရွှေ့လာပြီးနောက်အခန်းထဲမှာကြက်တကောင်ကိုတွေ့လိုက်ရတယ်။အိမ်ရှင်ဖြစ်သူကတော့အဲ့ဒီကြက်ဟာအရင်အိမ်ငှားထားခဲ့တာဖြစ်ပြီးမင်းကလေးကိုယ်တိုင်ပဲကြိုက်တယ်လို့စီမံနိုင်တယ်လို့ပြောပါတယ်။အိမ်ရှင်ထွက်သွားပြီးတဲ့နောက်မင်းကလေးကကြက်ကိုအစာကျွေးလိုက်တယ်။သူမလှည့်ထွက်သွားမဲ့အချိန်မှာပဲကြက်ကရုတ်တရက်တတိထားဆူပြီးစကားပြောလိုက်တယ်။ထိုအချိန်တကယ်ပဲအပေါ်ဘက်ကတစ်သားချောင်းတစ်ချောင်းပြုတ်ကျလာခဲ့တယ်။မင်းကလေးကပထမတော့သူမနားကြမှားတာလို့ပဲထင်နေခဲ့တာပါ။နောက်တစ်နေ့အလုပ်သွားခါနီးမှာအနီရောင်ဝါခမောက်မဆောင်တဲ့အန်ရရှိတယ်ဆိုပြီးကြက်ကစကားထပ်ပြောပြန်တယ်။မင်းကလေးလည်းကြောက်ကြောက်လန့်လန့်နဲ့ပဲအိမ်ကထွက်လာခဲ့တယ်။အဲ့ဒီနေ့ညနေအလုပ်ဆင်းချိန်မှာမိုးတွေတဲကြီးမဲကြီးရွာချလာတယ်။ထိုအချိန်မှာပဲသူမရဲ့အထက်လူကြီးကမိုးကောက်ဖို့အတွက်အနီရောင်ဝါခမောက်တစ်ခုလာပေးတယ်။မင်းကလေးဟာကြက်ရဲ့တတိပေးစကားကိုတတိရတာကြောင့်အထက်လူကြီးပေးတာကိုညှင်းလိုက်တယ်။အဲ့ဒီအချိန်မှာပဲလုတ်ဖို့ကင်ဖက်အမျိုးသမီးတစ်ယောက်ရောက်လာကအနီရောင်ဝါခမောက်ကိုယူပြီးစောင်းသွားတယ်။ဒါကိုမြင်လိုက်ရတဲ့မင်းကလေးဟာစိတ်ထဲမှာမတင်မကျဖြစ်နေခဲ့တယ်။တကယ်ပဲနောက်တစ်နေ့အလုပ်သွားတဲ့အချိန်လမ်းဘေးမှာရွာသားတွေအုပ်စုလိုက်ဝိုင်းကြည့်နေကြတာကိုတွေ့ရပြီးတေဆုံးနေတဲ့သူကတော့အနီရောင်ဝါခမောက်စောင်းသွားတဲ့လုတ်ဖို့ကင်ဖက်အမျိုးသမီးဖြစ်နေတယ်။မင်းကလေးကအိမ်ကိုအပြေးလွှားပြန်ပြီးကြက်ကိုဘာလို့အနာဂတ်ကိုကြုံမြင်နေရတာလဲလို့မေးပေမဲ့ကြက်ကဘာမှပြန်မပြောဘူး။မင်းကလေးဟာအရင်ဖြစ်ခဲ့တာတွေဟာတိုက်ဆိုင်မှုလို့ပဲထင်လိုက်တယ်။သူမလှည့်ထွက်သွားခါနီမှာကြက်ကည10 နာရီမတိုင်ခင်အိမ်ရောက်ပြန်ရမယ်မဟုတ်ရင်အန္တရာယ်ရှိတယ်လို့ထပ်ပြောပြန်တယ်။အလုတ်ခွင်မှာမင်းကလေးကကြက်တတိပေးတာကိုပဲတွေးနေမိတယ်။ည8 နာရီမှာအလုတ်ဆင်းပေမဲ့အထက်လူကြီးကကိစ္စရှိလို့ဆိုပြီးလူနာတွေကိုကြည့်ပေးဖို့သူမကိုအကူအညီတောင်းတယ်။10 နာရီနီးကပ်လာတာနဲ့အမျှမင်းကလေးဟာအကြောင်းရင်းမရှိပဲပိုပြီးထိတ်လန့်လာပါတယ်။တရင်ပေါက်ကနေအပြင်ကိုကြည့်ပေမဲ့ထူးခြားတာဘာမှမတွေ့ရဘူး။မကြခင်မှာပဲ10 နာရီထိုးသွားတယ်။မင်းကလေးလည်းလူနာအားလုံးကိုပြုစုပြီးသွားပြီးအဲ့ဒီအချိန်မှာပဲအရေးတစ်ခုကသူမစီကိုဖြည်းဖြည်းချင်းနီးကပ်လာတယ်။မင်းကလေးဟာကြောက်လန့်တကြားနဲ့မျက်စိမိတ်ထားလိုက်ပေမဲ့အဲ့ဒီလူကအထက်လူကြီးဖြစ်နေတယ်။ချက်ပြောတဲ့သတိပေးချက်ဟာအမှားကြီးလို့သူမထင်လိုက်ပေမဲ့အထက်လူကြီးကအဲ့ဒီနာရီဟာပြက်နေတာဖြစ်ပြီးလက်ရှိအချိန်ထက်နာရီဝက်စောနေတယ်လို့ပြောပြတယ်။ဒါကြောင့်တကယ်တမ်းမှာတော့ည10 နာရီမထိုးသေးဘူးဆိုတာမင်းကလေးလည်းသိလိုက်ရတယ်။အထက်လူကြီးကသူမကိုအိမ်ပြန်လိုက်ပို့ပေးမယ်လို့ပြောခဲ့တယ်။ညတကောင်မှာတကားခောက်တန်ကြောင့်မင်းကလေးနိုးလာတယ်။အထက်လူကြီးကတကားဖွင့်ပေးဖို့ပြောပေမဲ့ဘယ်တော့မှတကားမဖွင့်ပေးဖို့ကြက်ကလှမ်းပြီးသတိပေးတယ်။မင်းကလေးဟာတခုခုမားနေပြီဆိုတာသိလိုက်ပြီးအထက်လူကြီးကိုဒီနေ့မွန်းလွဲပိုင်းကလာပြတဲ့မင်းကလေးမှာဘာယောဂရှိလဲဆိုတာကိုတမင်တက်တက်မေးကြည့်လိုက်တယ်။အထက်လူကြီးကအသေးစားဒဏ်ရာလေးပါလို့ပြန်ဖြေတာကိုကြားလိုက်ရတဲ့အခါမင်းကလေးဟာတကားဖွင့်ပေးဖို့ညှင်းလိုက်ပါတော့တယ်။ဘာဖြစ်လို့လဲဆိုတော့ဒီနေ့မွန်းလွဲပိုင်းကဘယ်မင်းကလေးမှဆေးလာမကူခဲ့လို့ပါပဲ